မင်္ဂလာပါခင်ဗျာကျွန်တော်ကဒီနေ့သင်ခန်းစာလေးမှာဆိုရင် Microsoft Word တွေ Excel တွေထဲမှာຫນွယ်လို့ရရင်နှယူလို့မပြောင်းအောင်ဘယ်လိုလုပ်ရလဲဆိုပြီးတော့မေးထားတဲ့သင်ခန်းစာလေးအတွက်လည်းဖြေကြားပြီးသားလေးဖြစ်အောင်ဒီသင်ခန်းစာလေးမှာကျွန်တော်ကຫນွယ်လို့ရရင်နှယူလို့မပြောင်းအောင်ပြုလုပ်တဲ့နည်းလမ်းလေးကိုဒီသင်ခန်းစာလေးမှာသင်ပြပေးသွားမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော် Microsoft Word software လေးကနေစပြီးတော့ပြပေးပါမယ်အဲ့တော့ Microsoft Word software လေးဖွင့်ပြီးသွားပြီဆိုရင်ကျွန်တော်တို့စာရိုက်မယ်ပေါ့နော်အဲ့တော့ကိုရေးမဲ့စာထဲမှာ NWE ຫນွယ်လို့ရိုက်ရတဲ့စာလုံးလေးတွေကျွန်တော်တို့ရှိမယ်ပေါ့အဲ့တော့အခုဒီမှာဆိုရင်ကျွန်တော်တို့ຫນွယ်လို့ရိုက်လိုက်တယ်အန်တာလေးခောက်လိုက်တာနဲ့တပြိုင်နက်နှယူဆိုပြီးတော့သူ့လိုပြောင်းသွားတယ်ပေါ့နော်ကျွန်တော်တို့ကိုချက်တလောက်ကျွန်တော်တို့စာတွေရိုက်ຫນွယ်လို့ရိုက်ကျွန်တော်တို့နှယူဆိုပြီးတော့ပြောင်းသွားတယ်ဒါကိုကျွန်တော်တို့မပြောင်းအောင်ဘယ်လိုမျိုးလုပ်ရလဲဆိုရင်ကျွန်တော်တို့ဒီက Microsoft ထဲမှာသူကတခါတည်းဒီထည့်ပေးထားတယ်ပေါ့နော်ຫນွယ်လို့ရရင်နှယူလို့ပြောင်းအောင်ပြုလုပ်ပေးတဲ့ဒီ feature လေးပါတယ်အဲ့ဒီဟာလေးကိုကျွန်တော်တို့သွားပြီးတော့မှပိတ်ပေးရမှာဖြစ်ပါတယ်ဒါလေးကိုပိတ်ပေးဖို့ရအတွက်ဆိုရင် file menu ထဲကိုကျွန်တော်တို့ဝင်ပေးရပါမယ် file ထဲကနေပြီးတော့မှကျွန်တော်တို့ option ဆိုတဲ့ထဲကိုသွားပေးရမယ် option နဲ့ရောက်သွားပြီဆိုရင်တော့ဒီမှာ profile ဆိုတဲ့နေရာလေးရှိတယ်ဒီထဲကိုတစ်ချက်ဝင်ပေးရပါမယ်ဒီထဲကိုရောက်သွားပြီဆိုရင်တော့ကျွန်တော်တို့ auto correct option ဆိုတဲ့ပေါက်လေးရှိတယ်အဲ့ဒီကောင်လေးတွေကိုကျွန်တော်တို့ဝင်ပေးပါမယ်ဝင်လိုက်လို့ဆိုရင်ကျွန်တော်တို့ဒီနေရာလေးမှာဘာတွေ့ရလဲဆိုတော့ replace as you type ဆိုတဲ့နေရာလေးရှိပါတယ်အဲ့ဒီနေရာလေးမှာကိုရေးလိုက်တဲ့စလုံးလေးတွေကဒီဘက်ကပုံစံအတိုင်းလေးကျွန်တော်တို့ပြောင်းသွားမယ်ပေါ့နော်ဒီလိုပုံစံလေးတွေကတခါတည်းလင့်ချိတ်ပြီးတော့မှထည့်ထားတဲ့သဘောလေးကိုတွေ့ရပါတယ်အဲ့တော့ဒီကောင်လေးကိုကျွန်တော်တို့ကຫນွယ်လို့ရရင်နှယူလို့မပြောင်းချင်တာဖြစ်တဲ့အတွက်ဒီရဲ့ replace as you type ဆိုတဲ့နေရာလေးမှာအမှန်ချင်းလေးဖြုတ်ပြီးတော့ okay ပေးပါ okay ပေးလိုက်ပါဒါဆိုရင်တော့ကျွန်တော်တို့နောက်ထပ်စာလေးတွေရိုက်ကြည့်ပါမယ် NWE ຫນွယ်လို့ရိုက်မယ် NWE ຫນွယ်လို့ရိုက်မယ်ຫນွယ်လို့ရိုက်မယ်ကျွန်တော်တို့ဒါဆိုရင်တော့နှယူဆိုပြီးတော့ပြောင်းမှာမဟုတ်တော့ပါဘူးသူကຫນွယ်ရေးຫນွယ်လို့ပဲကျွန်တော်တို့ဖြစ်နေပါလိမ့်မယ်တခြားကိုရေးတဲ့စလုံးလေးတွေကauto စလုံးတွေပြောင်းသွားတယ်ဆိုရင်လည်းအခုဒီရဲ့ຫນွယ်ဆိုတဲ့စလုံးမှာမဟုတ်ဘူးတခြားစလုံးလေးတွေပြောင်းသွားတယ်ဆိုရင်လည်းအခုပြင်ပြပေးတဲ့ setting လေးမှာသွားပြီးတော့မှချိန်ပေးရမှာဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့ Microsoft Word ထဲမှာကျွန်တော်တို့ပြောင်းတက်လောက်ပြီလို့ထင်တယ်နော်အခုဒါဆိုရင်ကျွန်တော်တို့နောက်ထပ် Excel ထဲမှာသွားပြီးတော့ရေးကြည့်ပါမယ် Excel ထဲမှာဆိုရင်လည်းကျွန်တော်တို့ဒီမှာ NWE ຫນွယ်လို့ရေးလိုက်တယ်အန်တာလေးခောက်လိုက်တာနဲ့ကျွန်တော်တို့နှယူဆိုပြီးတော့မှသူ့လိုပြောင်းလဲသွားတာကိုကျွန်တော်တို့တွေ့ရတယ်အဲ့တော့စလုံးဖောက်ဆိုင်လေးကြည့်လိုက်မယ်နော်အဲ့တော့အခုဒီမှာဆိုရင်ကျွန်တော်တို့လွယ်လို့ရလိုက်မယ်နှယူဆိုပြီးတော့သူ့လိုကျွန်တော်တို့ပြောင်းသွားတယ်ဒါလေးကိုမပြောင်းဖို့ရအတွက်ဆိုရင် Microsoft Word တုန်းကလိုပဲကျွန်တော်တို့ setting လေးသွားပြီးတော့ပြင်ပေးရပါမယ် file menu ထဲကိုဝင်မှာ option ထဲကိုဝင်ပေးရပါမယ် option ထဲကနေပြီးတော့မှ profile ဆိုတဲ့ထဲကိုသွားပေးပါဒီထဲကနေပြီးတော့မှ auto correct option ဆိုတဲ့ထဲကိုသွားမယ်အဲ့ထဲမှာကျွန်တော်တို့ replace as you type ဆိုတဲ့နေရာလေးရှိတယ်သူ့ကိုအမှန်ချင်းလေးဖြုတ်ပြီးတော့ okay နှိပ်ခဲ့ပါ okay နှိပ်ခဲ့ပါဒါဆိုရင်တော့ကျွန်တော်တို့နောက်ထပ်ရေးကြည့်မယ် NWE ຫນွယ်လို့ရေးမယ်ရေးလို့ရသွားပြီဖြစ်ပါတယ်အခုဒါလေးကကျွန်တော်တို့မလုပ်တတ်သေးတဲ့သူလေးတွေအတွက်ကျွန်တော်ကမျှဝေပေးရခြင်းဖြစ်တယ်ပေါ့နော်အဲ့တော့အခုဒီမှာနောက်ထပ် NWE ຫນွယ်ဆိုပြီးတော့ကျွန်တော်တို့ရေးလိုက်မယ် Excel ထဲမှာတော့ကျွန်တော်တို့ရှေ့ဆုံးစလုံးကအကြီးပုံစံနဲ့တခါလေးပြောင်းမသွားဘူးပေါ့နော် Microsoft Word မှာတော့ကျွန်တော်တို့ NWE ຫນွယ်လို့ရေးလိုက်တယ် Enter ခောက်လိုက်တာနဲ့တကြိုင်နဲ့ရှေ့ဆုံးကစလုံးမှာအကြီးပုံစံနဲ့ပြောင်းသွားတာကိုတွေ့ရပါတယ်ဒီလိုမျိုးအကြီးပုံစံနဲ့မပြောင်းချင်ဘူးဆိုရင်လည်း file ထဲကနေပြီးတော့ option ထဲကိုဝင်မယ်ဝင်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီမှာ profile ထဲကိုဝင်ပြီးတော့ auto correct option ဆိုတဲ့ထဲကိုဝင်ရှေ့ဆုံးစလုံးကိုအကြီးပုံစံမပြောင်းလဲချင်ဘူးဆိုရင်တော့ဒီမှာကျွန်တော်တို့ capital light first letter or sentence ဆိုတဲ့နေရာလေးမှာကျွန်တော်တို့အကြီးပုံစံပြောင်းတဲ့ဟာလေးမှာအမှန်ချင်းလေးဖြုတ်ပြီးတော့ okay နှိပ်ခဲ့ပါ okay နှိပ်ခဲ့ပါဒါဆိုရင်တော့ကျွန်တော်တို့ဒီမှာရေးအကြီးပုံစံနဲ့ပြောင်းလဲမှာမဟုတ်တော့ပါဘူးအခုဒါဆိုရင်ဒီသင်ခန်းစာလေးကိုကျွန်တော်တို့နားလည်လောက်မယ်လို့ထင်တယ်ကိုကိုယ်တိုင်လက်တွေ့လိုက်ပြီးတော့လေ့ကျင့်ကြည့်ပေးပါအကယ်၍ကိုကိုယ်တိုင်လေ့ကျင့်ကြည့်တဲ့အခါမှာကျွန်တော်တို့မရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိရဲဆိုရင်လည်းကျွန်တော်ကိုပြန်ပြီးတော့မေးမြန်းပေးလို့ရပါတယ်အခုဒါဆိုရင်တော့ဒီသင်ခန်းစာလေးကိုကျွန်တော်ဒီမှာပဲရှင်းနာလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ